ဖက်နားလေမှုနဲ့အပြစ်ရက်ပြီးတဲ့နောက်စစ်ကောင်စီကရခိုင်တပ်တော်အေးနဲ့ဆက်ဆက်တန်တရားနဲ့ဖမ်းဆီးထားသူတွေကိုယခုရက်ပိုင်းအတွင်းတဦးပြီးတဦးလွတ်ပေးနေရမနေ့ကဇန်နဝါရီလ2ရက်နေ့ကစစ်တွေဒေသခံ2ဦးလည်းလွတ်မြောက်လာတယ်လို့သတင်းရရှိပါရတယ်။၎င်းတို့နှစ်ဦးဟာစစ်တွေမျိုးစစ်ရုံးစုရက်ကွက်မှကိုကျော်တန်းလိုင်နဲ့စစ်တွေမျိုးနယ်ရတာရကျွေးရမှကိုမောင်တန်းထီတို့ဖြစ်ကြပါရယ်။သူတို့နဲ့နေဆက်သူတဦးကမနေ့ကညနေ၄နာရီမှာစစ်တွေမျိုးနယ်တရားရုံးကလွတ်လာတာပါ။သူတို့ကိုဖမ်းထားတာကအေကိုငွေကြေးကောက်ခံပေးတယ်။နောက်ပြီး ALP ကခိုင်ပေါ်လင်းကိုအေကဖမ်းတဲ့အခါကူညီပေးသူတွေဆိုပြီးဖမ်းသွားတာ။အထောက်ထားဘာမှမတွေ့တော့ခြေချုံမှုနဲ့တရားစွဲဆိုထားတာပါလို့ပြောပါရယ်။သူတို့နှစ်ဦးဟာလွန်ခဲ့တဲ့နှစ်အောက်တိုဘာလအတွင်းကဖမ်းဆီးခံခဲ့ရခြင်းဖြစ်ပါရယ်။သူတို့နဲ့အတူဖမ်းဆီးခံခဲ့ရသူတအိုးဖြစ်သူဆက်ယုံစုရက်ကွက်မှကိုအောင်တန်းဝင်းဟာလည်းရခင်ကလေးကလွတ်မြောက်သွားပြီးဖြစ်ကြောင်းသိရှိရပါတယ်။အေနဲ့ဆက်ဆက်တယ်လို့ဆွဆွဲပြီးတန်တရားနဲ့ဆွဆွဲဖမ်းဆီးခံရသူတချို့ကိုယခုရက်ပိုင်းအတွင်းမှာပြန်လွတ်ပေးနေရ။ဇန်နဝါရီလ၁ရက်နေ့ကကြောက်တော်မြို့နယ်မှာဥကလုံနဲ့နောက်ထပ်ဆေးမိုးတအိုးမောင်တော်မြို့နယ်ချိန်ချောင်းနကခစခန်းမှာမအေးမြဆန္နာနဲ့ကိုမောင်မောင်ကျော်တို့လည်းလွတ်မြောက်လာခဲ့ကြပါတယ်။မင်းပြမျိုးနဲ့ပြိုင်တော်ကြီးရွာကမအေးမြဆန္နာနဲ့မောင်တော်မျိုးနဲ့အောင်တပြည့်ကြီးရွာကဆိုက်ကယ်ကယ်ရီတမောင်ကိုမောင်မောင်ကျော်တို့ဟာမောင်တော်မျိုးနဲ့မြောက်ပိုင်းမင်္ဂလာညို့ကြီးရွာမှာမောင်တော်မျိုးကိုဆိုက်ကယ်နဲ့အပြန်2022ခုနှစ်နိုဝင်ဘာလ1ရက်နေ့ကချိန်ချောင်းနယ်ကြားဆောင်စစ်ဆေးရေးဂိတ်မှာဖမ်းဆီးခံခဲ့ကြရတာပါယခုရက်ပိုင်းတွင်အေးနဲ့ဆက်ဆက်တန်တရားနဲ့ဖမ်းဆီးခံထားရသူတချို့ပြန်လည်လွတ်မြောက်လာသလိုတခြားဖမ်းဆီးထားသူများကိုလည်းတရားရုံးတွင်စစ်ဆေးမှုတွေကိုစစ်ကောင်စီကမြ мян ဆန်ဆန်ပြုလုပ်နေတယ်လို့သတင်းရရှိပါတယ်ရခိုင်မှာဒေသမတူညီမှုနဲ့အလောက်ကင်ခွင်လန်းချပါမှုတွေကြောင့်ပြီးခဲ့တဲ့2022ခုနှစ်အတွင်းကပြည်ပထွက်ခွာမှုအများဆုံးရှိခဲ့ကြောင်းသိရပါဗျ။ရခိုင်ပြည်နယ်မှာရခိုင်ကပင်ဆက်ရုံအလုပ်ရုံမရှိတဲ့အပြင်ဆက်အာဏာသိမ်းပြီးတဲ့နောက်ကုန်စည်နှုန်းများမြင့်တက်မှုစစ်ရေးပြိပခတွေကြောင့်ဒေသမတူညီမှုဒေသအတွင်းအလောက်ကင်ချပါမှုတွေကြောင့်ပြည်ပကိုထွက်ခွာသူပိုများခဲ့တယ်လို့သိရပါဗျ။အလုတ်သမားအရေးများကိုဆောင်ရွက်ပေးနေတဲ့ရခိုင်မျိုးသားကွန်ရက်ဥက္ကဋ္ဌဦးတင်အောင်ထူကဒီနိုင်ငံထဲမှာနိုင်ငံရေးစီးပွားရေးလူမှုရေးတည်ငြိမ်မှုမရှိလို့ပေါ့အဓိကအားဖြင့်ရခိုင်မှာကအခြေခံအဆောက်အုံတွေဖြစ်တဲ့ဆက်ယုံတွေမရှိလို့ပါပြည်တွင်းမှာအဓိကအားဖြင့်ဆက်ယုံအလုပ်ရုံတွေကအခြေခံအဆောက်အုံတွေလောက်အားတန်ဖို့နဲ့ညီများတဲ့အလုပ်ကံခွင်လန်းတွေရှိဖို့လိုတယ်အဓိကအားဖြင့်နိုင်ငံရေးတည်ငြိမ်ဖို့လိုတယ်နိုင်ငံရေးတည်ငြိမ်မှာစီးပွားရေးတည်ငြိမ်မယ်စီးပွားရေးတည်ငြိမ်မှာလူမှုဘဝဖွံ့ဖြိုးတိုးတက်မှာပေါ့လို့ပြောပါတယ်အခုလိုရွှေပြောင်းအလုပ်သမားများအဖြစ်ပြည်ပကိုထွက်ခွာသူတွေဟာပြီးခဲ့တဲ့2022ခုနှစ်ကတနေ့လင်းပြင်းများရာနဲ့ရှိရှိခဲ့ပြီးရခိုင်နယ်များထက်စာလင်2022ခုနှစ်ဟာပြည်ပကိုထွက်ခွာမှုအများဆုံးနှစ်ဖြစ်ခဲ့ကြောင်းသို့တော်လည်းထွက်ခွာသူအရေအတွက်ကိုစရင်ကောက်နိုင်ခြင်းမထီသေးတာကြောင့်ကိန်းကနန်းများနဲ့တေချာဖော်ပြရင်ဟာမလွယ်ကူကြောင်း၎င်းကပြောပါရယ်ရခိုင်ကပြည်ပကိုထွက်ခွာအလုပ်လုပ်ကင်ကြသူများဟာထိုင်းမလေးရှားစင်ကာပူတရုတ်နဲ့ဘရူနိုင်းအစားရှိတဲ့နိုင်ငံတွေကိုထွက်ခွာမှုများပြီးတရားဝင်လမ်းကြောင်းထက်တရားမဝင်လမ်းကြောင်းမှသွားရောက်ကြသူပိုများကြောင်းတရားမဝင်လမ်းကြောင်းမှတွားရောက်ကြရမှာနေစဉ်နဲ့အမျှဖမ်းဆီးခံရမှုများလည်းရှိနေကြောင်းသိရပါဗျ။ရခိုင်ပြည်နယ်ပေါတော်မြို့နယ်ကမလေးရှားနိုင်ငံကိုတွားရောက်အလုပ်လုပ်ကင်နေတဲ့လူငယ်တဦးကနိုင်ငံခြားရောက်တဲ့သူတွေကတော့ရခိုင်ပြည်မှာအလုပ်ကင်ချားပါမှုတွေကြောင့်နိုင်ငံခြားကိုပို့ပြီးထွက်လာကြတယ်။ရခိုင်မှာအလုပ်ရရင်လည်းလစာကနေတယ်။ကုန်စည်တုံးတွေကလည်းဈေးတက်နေတာလေ။ဒါကြောင့်ရခိုင်ကအများစုကတော့နိုင်ငံခြားမှာအလုပ်ထွက်လုပ်နေကြတာပါ။ကုန်စည်တုံးကအလွန်အလွန်တက်နေတာ။ရခိုင်မှာရတဲ့လစာက2သိန်း3သိန်းနဲ့မိသားစုထားဝယ်နေရင်ဘလို့မှအဆင်မပြေဘူး။ဒါကြောင့်နိုင်ငံသားကိုထွက်လာနေကြရတာပါလို့ပြောပါရယ်။လက်ရှိမြန်မာနိုင်ငံမှာစစ်တမအာဏာသိမ်းထားတဲ့နှစ်နှစ်တာကာလအတွင်းဒေသအတွင်းကုန်စည်နှုန်းများအစမတန်မြင့်တက်မှုတွေကြောင့်ပြည်သူတွေဟာစီးပွားရေးစားဝတ်နေရေးအကျပ်တဲဖြစ်နေကြတယ်လို့ဒေသခံတွေကပြောပါရယ်။ရခိုင်မှာပြည်ပမှာအလုပ်လုပ်ကင်နိုင်ရန်အတွက်ဒီဆက်သူများထံကငွေကြေးများရှိငါချင်းအင်ရှင်မြင်များပေါင်နိုင်၍၎င်းစသည့်နေမျိုးစုံနှင့်ပြည်ပကိုထွက်ခွာအလုပ်လုပ်ကင်နေကြရကြောင်းသိရပါသည်။အခိုင်တက်တော်အေးနှင့်မြမစစ်တပ်တို့တကြောပြန်တိုက်ပွဲတို့ဟာပြီးခဲ့တဲ့2022ခုနှစ်ဇူလိုင်လမှစ၍ပြင်းထန်လာခဲ့ပြီးဒေသခံအမျိုးသားတွေကိုစစ်ကောင်စီမှဖမ်းဆီးမှုပြည်သူများအဓိကထားသွားလာနေကြတဲ့ကုန်းလန့်ရေလန့်အရှုပ်ကိုပိတ်ဆို့မှုတွေကြောင့်ဒေသအတွင်းမတည်ငြိမ်မှုများဖြစ်ခဲ့ရတယ်လို့သိရပါသည်။ရခိုင်မှပြည်ပကိုထွက်ခွာရမှာဒေသခံအမျိုးသားများအပြင်အမျိုးသမီးများလည်းပါဝင်နေပြီးအမျိုးသားများဤသူပြည်ပမှာအလုပ်လုပ်ကင်နေကြရတယ်လို့သိရပါဗျ။ရခိုင်ပြည်နယ်ကြောက်တော်မြို့နယ်မှာရခိုင်တပ်တော်အေနဲ့ဆက်ဆက်တန်တရားဖြစ်ဖမ်းဆီးခံထားရပြီးမတရားအတင်းဆက်သွယ်မှုပုံမှန်စက္ကွန်တင်းနဲ့တရားစွဲဆိုခံရသူမင်းများမျိုးမှအပြော်ရန်တပ်ပုံဆရာဦးစောမိုးကျော်အပါအဝင်ခုနှစ်ဦးကိုမနေ့ကရုံးထုတ်ခဲ့တယ်လို့သိရပါဗျ။မနေ့ကရုံးထုတ်ခံရသူခုနှစ်ဦးဟာကြောက်တော်မျိုးနယ်ဝါပြန်ကြီးရွာကမောင်တန်းထေးမောင်ထွန်းလိုက်ပုံနာချုံမျိုးနယ်ရဲယူပြင်ကြီးရွာမှဦးတန်းစိုးပုံနာချုံမျိုးနယ်အောင်ဖြူပြင်ကြီးရွာမှကိုမျိုးဦးမြေပုံမျိုးနယ်အငူရွာတင်မမောင်မျိုးကို
မြောက်ဦးမြို့မဟိန်ကြီးရက်ကွက်မှာမောင်ကျော်မောင်လင်းနဲ့မင်းပြမြို့မှာပြောရန်တပ်ပုံဆရာဦးဆောင်မိုးကျော်တို့ဖြစ်ကြပါတယ်။သူတို့ခုနှစ်ဦးဟာအေးနဲ့ဆက်ဆက်တယ်လို့ဆိုကမတရားအတင်းဆက်သွယ်မှုပုံမှန်စက်ခွန်တင်တဲ့တရားဆွဲဆိုခံထားရသူများဖြစ်ပြီးမနေ့ကဇန်နဝါရီလ၂ရက်နေ့မှာကျောက်တော်မြို့နယ်တရားရုံးမှာရုံးထုတ်ခဲ့ခြင်းဖြစ်တယ်လို့ကျောက်တော်မြို့ခံတဦးကပြောပါတယ်။မနေ့
ရခိုင်မှာပြီးခဲ့တဲ့နှစ်ကရခိုင်တပ်တော်အေနဲ့စစ်ကောင်စီတပ်တို့တကြောပြန်တိုက်ပွဲဖြစ်ပွားနေစဉ်ကာလအတွင်းသူတို့ခုနှစ်ဦးကိုဖမ်းဆီးခံခဲ့ရခြင်းဖြစ်တယ်လို့သိရပါဗျ။တကြောပြန်ကာလအတွင်းကြောက်တော်မျိုးနဲ့တခုတည်းမှာပဲအေနဲ့ဆက်ဆက်တယ်လို့ဆိုကမတရားအသင်ဆက်သွယ်မှုပုံမှန်စက်ကွန်တင်နဲ့တရားစွဲဆိုခံရသူကိုအိုးနဲ့နိုင်ငံတော်စုဘူးလုံဆောင်မှုဆိုင်ရာဥပဒေပုံမှန်905ကကြီးနဲ့တရားစွဲဆိုခံထားရသူ3ဦးအထိရှိခဲ့တယ်လို့သိရပါဗျ။သူတို့စနက်ဦးအနက်မနေ့က9ဦးကိုရုံးထုတ်ခဲ့ခြင်းဖြစ်ပြီးကြံချီးတဲ့စက်ခွန်တင်းနဲ့တရားစွဲဆိုခံရသူ2ဦးနဲ့905ကကြီးနဲ့တရားစွဲဆိုခံရသူ3ဦးတို့ကိုယနေ့မှရုံးထုတ်မယ်လို့လည်းသတင်းများထွက်ပေါ်လျက်ရှိပါရယ်။ရခိုင်မှာပြီးခဲ့တဲ့နှစ်ကတကြောပြန်ကာလအတွင်းအေနဲ့ဆက်ဆက်တယ်လို့ဆိုကဖမ်းဆီးခံခဲ့ရတဲ့အရက်သားဦးရေ100ကျော်အထိရှိခဲ့ပြီးတချို့ဟာလွတ်မြောက်သွားပြီးဖြစ်ပေမဲ့အများစုဟာဆက်လက်အမှုဖွင့်တရားစွဲဆိုခံနေရဆဲဖြစ်ပါရယ်။အေနဲ့စစ်ကောင်စီတပ်တို့ဟာပြီးခဲ့တဲ့နှစ်နိုဝင်ဘာလ26ရက်မှစတင်ကနားလေမိုးနဲ့အပြစ်ရထားကြပြီးဖြစ်တဲ့အတွက်သူတို့အားလုံးကိုလည်းအမြန်ဆုံးပြန်လွတ်ပေးရမိသားစုဝင်များနဲ့လူခွေရေးလှုပ်ရှားသူတွေကတောင်းဆိုနေကြပါဗျ။ရခိုင်ပြည်နယ်ရေတိတော်မြို့နယ်နဲ့ပုံနာကျုံမြို့နယ်တို့မှာမကြသေးခင်ကတာဝန်ကနှုတ်ထွက်ထားတဲ့ကျွေးရအုပ်ချုပ်ရေးမှုအယောက်90ကျော်ကိုပြန်လည်တာဝန်ထမ်းဆောင်ကြရန်ရခိုင်မျိုးသားအဖွဲ့ချုပ် ULE ကခွဲဦးတိုက်တွန်းတိုက်တယ်လို့သိရပါဗျ။ရတိတော်မြို့နယ်ကနှုတ်ထွက်ထားတဲ့ကျွေးရအုပ်ချုပ်ရေးမှု19ဦးနဲ့ပုံနာကျုံမြို့နယ်ကနှုတ်ထွက်ထားတဲ့ကျွေးရအုပ်ချုပ်ရေးမှု90ကျော်စုစုပေါင်း90ကျော်ကိုမနေ့ကဇန်နဝါရီလ2ရက်မွန်တဲ12နာရီခန့်မှာပုံနာကျုံမြို့နယ်အတွင်းရှိ ULA နယ်မြေရုံးကိုခေါ်ယူကတိုက်တွန်းခဲ့ခြင်းဖြစ်တယ်လို့ကျွေးရအုပ်ချုပ်ရေးမှူးများနဲ့နှိစက်သူတို့ကပြောပါရယ်ကိုရိုးတွေအုပ်ချုပ်ရေးမှူးမရှိတဲ့အတွက်ကိုရိုးရခိုင်တွေအခက်ခဲဖြစ်နေတယ်တခုခုသွားတယ်ဆိုရင်ထောက်ခံစာမရှိပါမရှိအားနဲ့ချက်တွေရှိနေတယ်အဲ့လိုပုံစံမျိုးတွေပါအဲ့လိုဆိုတော့အဲ့ဒါကိုပြန်ပြီးတော့လက်ခံလုပ်ကြဖို့အဲ့လိုတိုက်တွန်းတာပါလို့ပြောပါရယ်အခုလိုတိုက်တွန်းခဲ့တဲ့အတွက်တချို့အုပ်ချုပ်ရေးမှူးတွေကလို့ရန်ဆန္ဒရှိပေမဲ့တရှုပ်ဟာ ULA နဲ့စစ်ကောင်စီတပ်တို့အကြားကြားညံ့နေလို့လို့ရကန်ရအကြက်တဲတွေ့နေရတယ်လို့ဆိုကာဆက်လက်တာဝန်ထမ်းဆောင်ရန်ဆန္ဒမရှိဖြစ်နေကြတယ်လို့ပြောပါရယ်ရွာသားတွေအတွက်ပြည်သူတွေအတွက်ဆိုငါတို့လို့ရမယ်ဆိုပြီးလှုပ်ရှင်တဲ့သူတွေတချို့ရှိတယ်လို့တချို့ကတော့မလှုပ်ရှင်တော့ဘူးဆိုပြီးအုပ်စုနှစုဖြစ်နေပါတယ်ဘလို့ဆက်ဖြစ်မလဲတော့မပြောတတ်သေးပါဘူးလို့ပြောပါရယ်စစ်ကောင်စီတပ်နဲ့ A တို့အကြားတာဝန်ထမ်းဆောင်ရတာဟာလွတ်လပ်မှုမရှိတော့ဘူးလို့ဆိုကာရတိတော်မျိုးနယ်မှာကျေးရွာအုပ်ချုပ်ရေးမှူး19ဦးဟာပြီးခဲ့တဲ့ဒီဇင်ဘာလ16ရက်နေ့က၎င်းပုံနာကျုံမြို့နယ်မှာကျေးရွာအုပ်ချုပ်ရေးမှူး90ကျော်ဟာပြီးခဲ့တဲ့နိုဝင်ဘာလ15ရက်နေ့က၎င်းသက်ဆိုင်ရာမြို့နယ်အုပ်ချုပ်ရေးမှူးတို့ထံအတီးတီနှုတ်ထွက်စာတင်ခဲ့ကြခြင်းဖြစ်ပါတယ်။လက်ရှိမှာအစိုးရကျေးရွာအုပ်ချုပ်ရေးမှူးတာဝန်မှနှုတ်ထွက်ထားကြတဲ့အတွက်နေဝေးကိုခီးသွွာလာရန်ထောက်ခံစာတောင်းခံခြင်းနဲ့မှတ်ပုံတင်ပြည့်စည်ပျောက်ဆုံးလို့ပြန်လည်ခြောက်ထားရန်ထောက်ခံစာတောင်းခံခြင်းတို့မှာအဆင်မပြေမှုများဖြစ်ပေါ်နေတယ်လို့ဒေသခံတွေကပြောပါတယ်။ပုံနာကျုံမြို့နယ်ကဒေသခံတဦးကအခက်ခဲတော့ဘလို့ကြုံနေရတလဲဆိုတော့မှတ်ပုံတင်သမားတွေမှတ်ပုံတင်လို့ရှင်နေတရှုတ်တလေကမှတ်ပုံတင်တွေပျက်စီးနေကြတယ်ထောက်ခံစာအုပ်ချုပ်ရေးမှုစီသွားတောင်းတော့သူကလည်းမပေးနိုင်တော့ဘူးဒစိုက်တုံးလည်းမရှိတော့ပါဘူးအဲ့လိုအခက်ခဲတွေဖြစ်နေရတယ်လို့ပြောပါရယ်အားချုံမျိုးနဲ့အုပ်ချုပ်ရေးမှုအများစုဟာဆက်လက်အုပ်ချုပ်ရေးမှုများအဖြစ်လုပ်ကင်ခြင်းပေမဲ့စစ်ကောင်စီနဲ့ရခိုင်တပ်တော် A တို့မိသည့်အချိန်မှာတိုက်ပွဲဖြစ်လာမှာကိုမသိသေးပဲလက်နက်ကင်တိုက်ပွဲများအကြားမှာအုပ်ချုပ်ရေးမှုအဖြစ်မလုပ်ကင်ခြင်းကြောင့်အုပ်ချုပ်ရေးမှုတွေကဆိုပါရယ်အတင်းအဓမ္မလောက်ခိုင်းတာတော့မဟုတ်ပါဘူးကျွန်တော်တို့အုပ်ချုပ်ရေးမှုမလုပ်ရင်ဘယ်သူတွေမလုပ်မလဲပေါ့အုပ်ချုပ်ရေးမှုလုပ်ဖို့ပြောတာပါတစ်ဖက်ကလည်းမလုပ်ဘူးဆိုရင်တခုခုဖြစ်မလားဆိုတာကိုစိုးရင်တာပေါ့ကျွန်တော်တို့ကစစ်ကောင်စီလက်အောက်ခံအုပ်ချုပ်ရေးမှုမလုပ်ရှင်လို့စတင်ထားပြီးပြီလေနောက်ထပ်လုပ်ရှင်ပါတယ်ဆိုပြီးတော့စထက်တင်ရမလားဆိုတာကြီးဖြစ်နေတာပေါ့လို့ပြောပါရယ်အဆိုပါကိစ္စနဲ့ပတ်သက်ပြီးရခိုင်တပ်တော်အေးရဲ့ပြောရေးဆိုခွင့်ရှိသူဦးခိုင်ဒုက္ခကိုဆက်သွယ်ခဲ့ပေမဲ့ဆက်သွယ်လို့မရရှိခဲ့ပါ2018ခုနှစ်မှာ2020ပြည့်နှစ်အတွင်းရခိုင်မှာစစ်တပ်နဲ့အေအေတို့တိုက်ပွဲများပြင်းထန်ခဲ့ခြင်းကလည်းမြောက်ဦးကျောက်တော်နဲ့ရေတိတောင်စတဲ့မြို့နယ်တွေကကျေးရွာအုပ်ချုပ်ရေးမှုအများအပြားဟာနှစ်ဖက်တက်အကြမ်းမှတာဝန်ထမ်းဆောင်ရတာဟာအကျက်တဲများဖြစ်ပေါ်နေလို့ဆိုကတာဝန်မှနှုတ်ထွက်စာတွင်နှုတ်ထွက်ခဲ့ကြပါဗျ။